ီဇာအောင်သွားပြီဆိုရင်ဒီဗီဒီယိုကြည့်တင်ပါတယ်ဘယ်လိုဘာလို့လဲဆိုတော့ကျွန်တော်ဗီဇာအောင်သွားရင်အဲဘာတွေဆက်လုပ်ရမလဲပြီးသွားလို့ရှိရင်ဒီမှာကျွန်တော်အခုနေနေတာကျတော့နယူးယောက်ပေါ့နော်နယူးယောက်ကိုရောက်လာပြီဆိုရင်ဘာတွေဆက်လုပ်ရမလဲဆိုတာကိုကျွန်တော်အဲပြောပြပေးမယ်ဘာမှ trade route ပြောနေတာပြောမနေတော့ဘူးလိုတဲ့ချက်တွေအကုန်ပြောပြလိုက်မယ်ပထမဆုံးကဘာလို့ရမလဲဆိုတော့လိန်လက်မှတ်ဝယ်ရမယ်ပေါ့နော်လိန်လက်မှတ်ဝယ်ရမယ်ကျွန်တော်ကျတော့ဗီယက်နမ်မှာအောင်တာဗီယက်နမ်မှာအောင်တာဆိုတော့အိမ်မပြန်တော့ဘဲနဲ့ဗီယက်နမ်မှာပဲတခါရဲအဲအိမ်ပြန်လက်မှတ် return ticket ကိုအဆုံးခံလိုက်ပြီးတော့ဒီ US ticket ကိုဝယ်လိုက်တယ်ပေါ့နော် US ticket ဝယ်လို့ရှိရင်လည်းကိုယ့်ဘာသာကိုမဝယ်ဘဲနဲ့အဲ့မှာအဲလိုရမယ့် agent တွေရှိရဲ agent တွေရှိရနေပြီးတော့ဝယ်လို့ရှိရင်ပို့ပြီးတက်တာရဲကျွန်တော်ဒီလိုလာတာ840ပဲပေးရပါတယ်ဟိုကိုကဟိုအိမ်ပြန်မဲ့အချိန်ရသေးရဆိုရင်အိမ်ကိုကြိုပြီးငားပါနီးကမှတစ်ပတ်လောက်နှစ်ပတ်လောက်နဲ့ကြိုမရှာပါနဲ့ဒီကဒီမှာရှိရဲအတိတွေလဲဥမာအတိအစရဲကောတငယ်ကြီးရှိရမယ်ဖြစ်ဖြစ်အဲ့လိုအတိရဲပဲဖြစ်ဖြစ်ဒါမှမဟုတ်လို့ရှိရင်အာဒီရပေါ့နော် group တွေရှိရယ် Farmis community group တွေရှိရယ်အဲ့ group တွေနေပဲဖြစ်ဖြစ်အဲ့လိုကိုယုံရတဲ့လူတယောက်ရှာပြီးလို့ရှင်ဒီအိမ်က deposit တွေပါတယ်ပေးရတယ်ပေါ့နော်အဲ့တော့အိမ်ကို deposit အရင်ချထားပါအိမ်ရှာပါအိမ်ရှာလို့ရှင်လဲတေချာတတိထားပြီးရှာပါဘာလို့လဲဆိုတော့အဲ့လိုလူရောင်းလဲအဆင်မပြေဘူးပေါ့နော်အစာပိုင်းနေတဲ့အိမ်တွေကအဆင်မပြေတတ်ဘူးပြင်လဲပြွားတတ်တယ်ဗျာကျွန်တော်အတွေ့အကြုံရဆိုရင်ကျွန်တော်ဆိုပထမဆုံးနေတဲ့အိမ်ကအဆင်မပြေဘူးအဲ့တော့နောက်တဲ့အိမ်ကြီးထပ်ပြောင်းရှာရတယ်အခုနောက်တဲ့အိမ်မှာတော့အဆင်ပြေသွားပြီပေါ့နော်အဲ့တော့အခုအိမ်လဲရှာပြီးွားပြီလင်းလက်မှတ်လဲဝယ်ပြီးွားပြီလာတော့မယ်ဆိုလို့ရှင်အနွေးတဲ့ထူထဲထဲဝယ်ပါဒီမှာပဲကြည်ပါတော့ပြီးွားလို့ရှင် heat တို့ဘာလို့ကြာတော့ကျွန်တော်အောက်မှာပပလေးအလိုခံဝေးရတဲ့ဟာပြုံးပေါ့နော်အဲ့ဟာကြီးကြာတော့ဒီရောက်မှဝယ်လို့ရတယ်ဘာမှကိစ္စမရှိဘူးဒါပေမဲ့မြန်မာနိုင်ငံကနေတည်လာရင်တော့ဈေးလဲတက်တာတယ်ဒီမှာဆိုရင်ဈေးကြီးပါတယ်တော်တော်ကြီးကိုကြီးပါတယ်မြန်မာငွေနဲ့တွက်မယ်ဆိုတော့နော်ကျွန်တော်ဒီမှာအလုပ်လဲမရသေးဘူးရောက်ခါသားမှာအလုပ်ကလည်းမရှိဘူးမြန်မာနိုင်ငံပါလာတဲ့ဟာနဲ့သုံးရမယ်ဆိုရင်ဒေါ်လာကို3600ဒါမှမဟုတ် 3000460အလောက်လောက်နဲ့တုံးရတာဖြစ်တဲ့အတွက်တော်တော်မတန်ပါဘူးဒီမှာရှာတဲ့ပတ်စံကိုဒီမှာတုံးရတာပို့ပြီးတန်ပါတယ်အဲ့တော့အိမ်လဲရပြီလေလက်မှတ်လဲရပြီဆိုလို့ရှိရင်လာပါတော့မယ်လာလို့ရှိရင်ဒီမှာအတိရှိတဲ့ငွေချင်းဒါမှမဟုတ်ခုနကနေ community ထဲကနေရှာထားတဲ့အတိတယောက်ယောက်ကိုကျွန်တော်တို့ဒီမှာအဲ့လိုလာလေစိတ်ကိုလာကြိုလို့ရတဲ့ကားတွေရှိတယ်ပေါ့နော်အဲ့တော့ညီမတွေလည်းရှိတယ်တခြားဟာတွေလည်းရှိတယ်ဥပါငားတော့ဈေးကြီးပါတယ်ဥပါကြတော့ပြီးွားရင်ဘန်ကောင်းရှိမှရတာဆိုအဆင်ပြေမှာမဟုတ်ဘူးအဲ့တော့ပထမဆုံးကဒီဟိုအနဲ့လာဘူးပါအဲ့ဒီကဲတငယ်ချင်းကိုကားလာခေါ်ခိုင်းမယ်ပြီးွားရင်အဲ့ကားနဲ့ကိုငှားထားတဲ့အိမ်ကိုသွားမယ်ဒါမှမဟုတ်လို့ရှင် budget ဆိုလို့ရှင်အထုပ်တွေအများကြီးပါလာရင်တော့အဆင်မပြေဘူးပေါ့နော်ပုံမှန်ကတော့ handbag တစ်ထုပ်ပါမယ် luggage နှစ်ထုပ်ပါမယ်ကျောပွေးတစ်ခုပါမယ်အလောက်လောက်ကတော့ဒါကတော့အကုန်လုံးပုံမှန်ပဲအဲ့ဟာတွေတည်မယ်ဆိုလို့ရှင် air train နဲ့ရပါတယ် air train ကအာကိုကထွက်လို့ရှင်ပေါ့နော်၈ချက်ကျော်ကျော်ကြာတယ်၉ချက်နီးပါးကြာတယ်ပေါ့နော်၉ဒေါ်လာနီးပါးကြာတယ်အဲ့တော့အဲ့အတွက်ကိုမြန်မာနိုင်ငံ visa card ပါလာရင်လည်းအဲ့ဟာနဲ့သုံးလို့ရတယ်ဒါမှမဟုတ်အဲ့မှာဒီမှာလည်းလူမျိုး metro card ဝယ်ပြီးတော့ပတ်စံထည့်ပြီးတော့သွားလို့ရတယ် unlimited ဝယ်လို့ရှင်တော့မရဘူးပြီးွားလို့ရှင်ဒီကိုရောက်ပြီဆိုရောက်တဲ့နေ့မှာကျွန်တော်တို့လုံးအရေးကြီးဆုံးဟာတခုရှိတယ်အဲ့ဒါကျတော့ medical ပါကျွန်တော်တို့ united health care ဆိုတာရှိရပေါ့နော်အဲ့ဟာရဲ့ဖုန်းနံပါတ်ကိုကျွန်တော်ဒီ video အောက်မှာ link မှာချပေးထားမယ်အဲ့ link အဲ့ဒီဖုန်းနံပါတ်ကိုဥမာကျွန်တော်ဒီနေ့ပဲညူယောက်ကိုရောက်တာကျွန်တော်ဟက်ကဲလုပ်ချင်လို့ပါဆိုလို့ရှိရင်အဲ့လိုပို့ပေးလိုက်ပြီးွားရင်နာမည်ပါပြောစရာမလို international student ဆိုတာပြောလိုက်ပြီးွားလို့ရှိရင် email ပို့ပေးလိုက်အဲ့ဆိုအဲ့ email ကို form တစ်ခုပို့လာလိမ့်မယ်အဲ့ form ဖြည့်ပြီးွားလို့ရှိရင်ကိုယ့်ရဲ့ဒီထည့်ထားတဲ့ကိုနေနေတဲ့အိမ်ရဲ့ location ကိုတော့တိချာထည့်ပါ zip code တွေပါတိချာထည့်ပါအဲ့ဟာရင်းနဲ့အိမ်ကိုလေးပို့တာမဟုတ်ဘူးအဲ့ခါကြာလို့ရှိရင်ဥပဒေတူအဲ့လိုမျိုးစာရင်းတစ်ခုပြီးခုပို့လာလိမ့်မယ်ပြီးွားရင်အဲ့စာပထမအဦးဆုံးပို့လာတဲ့စာရပြီဆိုလို့ရှိရင်ဒါအဲဘန်အကောင့်လုပ်လို့ရရပါတော့ဘာလို့လဲဆိုတော့ကျွန်တော်တို့ဘန်အကောင့်လုပ်လို့ရှိရင်ဒီ international student ဖြစ်တဲ့အတွက် identity F1 တွေပါလိုတယ် passport visa တွေပါလိုတယ်အဲ့တော့အဲ့ဟာတွေလည်းလိုတယ်ပြီးွားရင် proof of address ဆိုတာလိုတယ် proof of address ဆိုတာဘယ်လိုမျိုးလဲဆိုတော့ဥမာကျွန်တော်ဒီအိမ်မှာနေနေပါတယ်ပေါ့နော်အဲအကြောင်းဒီမေးရအောင်ကျွန်တော်တို့အိမ်ကိုရောက်လာပြီးပြီပေါ့အဲအဲ့လိုမျိုး proof of address လိုတယ်ဒီအိမ်မှာနေနေရတဲ့ကြာဆိုလိုတယ်အဲ့တော့အဲ့ဒီ proof of address ကဒီ united hacker ကနေရလာမဲ့မေးပါအဲ့မေးရဲ့ F1 identity စာရွက်ကပြီးွားလို့ရှိရင် passport ရဲ့သွားပြီးွားလို့ရှိရင်ဘန်အကောင့်ဖွင့်လို့ရပြီဘန်အကောင့်ကBank of America မှာလည်းဖွင့်လို့ရတယ်တခြား Wells Fargo တို့ပြီးွားလို့ရှိရင်ကျွန်တော်ဆို Chase မှာဖွင့်ထားတယ် Chase က International Student ဆိုလို့ရှိရင်ကျွန်တော်တက်မဲ့နှစ်ကိုမြေကျွန်တော်ဆို9နှစ်လို့ပြောလိုက်တဲ့အတွက်9နှစ်လုံးဘယ်လိုပြောမလဲ annual fee ပေးစရာမလိုဘူး college saving account လုပ်ထားတယ် credit card တော့မရသေးဘူးပေါ့နော် credit card ကကြာတယ်ဒီမှာ asset sand တွေပါရပြီ sorry tax တွေပါရစောင့်ပြီးအဲ့ခါ W2 form ဆိုတာရလာပြီဆိုမှcredit card ကရမှာပေါ့နော်အဲ့တော့ဒီဟာအဲ့ဒီဟာတွေအကုန်လုံးအဆင့်ဆင့်အများကြီးလုပ်ဖို့အတွက်ကျွန်တော်တို့ကဒီပထမဆုံးရက်မှာဘန်ကတ်အမြန်ဆုံးရဖို့အတွက်ပထမအဦးဆုံးရောက်တဲ့နေ့မှာပထမဆုံးရောက်တဲ့နေ့မှာဒီ United Healthcare Health Insurance လို့သဘောမျိုးပေါ့နော်အဲ့ဟာကိုလုပ်ဖို့လိုတယ်အဲ့ကမေးကိုကျွန်တော်တို့လိုပါတယ်ကဲနောက်နေ့ရောက်ပြီဒါမှမဟုတ်ရောက်တဲ့နေ့ကမနက်ခင်းဆိုလို့ရှိရင်တော့ချက်ရောက်တဲ့နေ့ကမနက်ခင်းဆိုလို့ရှိရင်တော့ကျွန်တော်တို့ချက်ချင်း SIM card ဝယ်ရမယ်
ကျွန်တော်တို့ T-Mobile တောင်းတဲ့ Verizon တို့ပါတခြားအဆင်ပြေဟာကိုပါတာနေကိုအဲတငယ်ချင်းကညှို့ညှို့လို့ဒီကလူတွေအသည့်တွေညှို့ညှို့လို့ဝယ်လို့ရတယ်အဲဘယ်လိုပြောမလဲနယူးယောက်ကကြတော့ဘယ်လိုလဲဆိုတော့နယူးယောက်ကကြတော့အစတည်းကအရန်အလုံးရှုပ်တဲ့ chaos ဖြစ်တဲ့ busy ဖြစ်တဲ့မြို့ပေါ့နော်အဲ့တော့ဟိုဘယ်လိုပြောမလဲ California ဆိုလို့ရှိရင်သူကပြင်းလွင်နဲ့အတူပဲပြင်းလွင်သဘောမျိုးဆန်တယ်ပေါ့နော်ကျွန်တော်တို့ဒီနယူးယောက်ကြတော့ဘယ်လိုမျိုးဖြစ်သွားလဲဆိုတော့ဟိုတာမွေတို့ဘာလို့ဘာလို့လိုမျိုးဖြစ်သွားတယ်ပေါ့အဲ့လိုမျိုးအလုတားရှုပ်တာဖြစ်တဲ့သူကတုံတန်လူလာလို့ရှိရင်ကျွန်တော်တို့ပြောရမလဲဒီကဖေးစင်တအားမြန်နေတာဖြစ်လို့ဥမာလမ်းလျှောက်တာလိုက်မိအောင်မလျှောက်နိုင်ဘူးပေါ့နော်အဲ့တော့ညောကနေရထိုင်ရတာပြောမယ်ဈေးကြီးရယ်စားတော့ဈေးကြီးရယ်ဘူအဝင်ကွန်ကျဖြစ်ဖို့ခက်တယ်အဲ့တော့လာမဲ့လူတွေညောကိုလာမယ်ဆိုလို့ရှိရင်ကျွန်တော်ကတော့လည်းစဉ်းစားဖို့အကြံပေးပါတယ်အဲ့တော့ဟုတ်ပြီအခုဒါဆိုလို့ရှိရင်အဲကတ်တီလည်းရလာပြီဘန်ကတ်လည်းရသွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာကိုလုပ်ရမလဲဆိုတော့state id လောက်မှာပေါ့နော် state id ဆိုတာဘယ်လိုမျိုးလဲလို့ဆိုတော့ကျွန်တော်ဥပမာပေးရလို့ရှင်ဟိုမြန်မာနိုင်ငံမှာကျွန်တော်တို့ဆိုအဲဗာဒါကမှနိုင်ဒါဒါရနိုင်အဲ့လိုမျိုးမှတ်ပုံနေနေရှိရပေါ့နော်ပန်းအောင်လေးတွေအဲဒီက new york state id ဆိုတာဘယ်လိုမျိုးလဲဆိုတော့ဥပမာပြောရရင်ဗျာမြန်မာနိုင်ငံမှာအဲ့လိုနိုင်ငံသားတွေဒီလိုမျိုးလာလို့ရှင်ပေးတဲ့ကတ်အစိမ်းကြီးတွေတွေ့ဝင်တွေ့ဦးမှာပါဟိုမှတ်ပုံနေပေါ့နော်အဲနိုင်ငံသားကတ်ပေါ့နော်အဲအဲ့လိုမျိုးကတ်တွေပေးတယ်လို့ပဲကျွန်တော်တို့ New York State ID ဆိုပြီးပေးတာပါ I State ID လည်းလုံးရပါပဲပေါ့နော်လာ I State ID လုံးဖို့ကကြာဟက်ကဲကတ်လိုတယ်ဘန်ကတ်လိုတယ်ပြီးတော့ passport လို ID ရှိသမျှဟာသာအကုန်လုံးယူပါအကုန်လုံးလိုတယ်ဗျာဘာလို့လဲဆိုတော့ तू ကဥမာတကတ်က credit တစ်ခုပေးရနောက်ကတ်က credit နှစ်ခုပေးရအဲ့လိုမျိုးနဲ့သွားတာဆိုရတဲ့လောက်သာယူပါပြီးသွားပြီဆိုလို့ရှင် State ID ရ reservation လုပ်ရတယ် reservation လုပ်လို့ရတဲ့ link ကိုလည်းကျွန်တော်ဒီ video အောက်မှာ link ချိတ်ပေးထားတယ်အဲ့တော့ဘယ်မှသွားရှာနေကြမလို့ဒီ video မှာလည်းအကုန်အဆုံးရောက်တဲ့လူတွေအတွက်လုံးဝsetup video ပေါ့နော်ညောမှာနေလို့ထိုင်လို့ရမယ် setup video ဒီ video ကဖြစ်မှာပါ state id ရပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာနေတာနှစ်ပတ်လောက်ရှိပြီနှစ်ပတ်ပတ်ဝန်းကျင်ရှိပြီလို့ပြောလို့ရပြီအာပြီးွားလို့ရှိရင်အာ map ဒီပိုင်းလည်းတုံးတက်နေပြီယထားလည်းကောင်းကောင်းစီးတက်နေပြီလို့ကျွန်တော်ပြောလို့ရပြီပေါ့နော်အဲ့တော့အလုတ်ရှာရမယ့်အချိန်ရောက်လာပြီအမှန်တကယ်တော့အလုတ်ကရတဲ့ကောလာတဲ့ကောရရင်တော့အကောင်းဆုံးမဟုတ်ဗျာသိရမလားကျွန်တော်ကတော့ရောက်ပြီးတော့တစ်လလောက်နေမှအလုတ်ရခဲ့တယ်ကိုယ့်ဘာသာကိုယ်လည်းရှာတယ် website တွေကလည်းရှာတယ်အဲကျွန်တော်အဲဒီဘက်မှာကျွန်တော်ရှာတဲ့ website တွေရဒါ website ပြီးွားလို့ရှင်ဒါကျွန်တော်ရှာတဲ့ application တွေအဲ့ application တွေဒါကျွန်တော်ပြပေးထားရဲ screenshot ရိုက်ပြီးတော့ရှာရင်လည်းရတယ်အဲ့ website တွေရှာလို့ရှင်တော့ရပါတယ်ဒါပေမဲ့သူတို့ကဘာပြဿနာရှိလဲဆိုတော့ SSN down တယ်ကျွန်တော်တို့ international student ဖြစ်တဲ့အတွက် SSN မရှိဘူးအဲဘယ်လိုပြောပြောရဲ cash shop ပဲလုပ်လို့ရတယ်ဗျာအခုဒါပေမဲ့ bank account ရပါဖြစ်တဲ့အတွက် cash shop မဟုတ်လို့ရှင်တော့မှတချို့အလုပ်တွေဆိုလို့ရှင် check နဲ့ပေးအလုပ်တွေSSM ရတယ် SSM မလို့ check နဲ့ပေးတယ်ဒါအခုကျွန်တော်လုပ်နေအလုပ်ပေါ့အဲ့အလုပ်မျိုးလုပ်တွေဆိုလုပ်လို့ရတယ်ဒါပေမဲ့ SSM တောင်းတဲ့အလုပ်တွေဆိုတော့ကျွန်တော်နဲ့အဆင်မပြေဘူးအဲ့တော့ပြောရလို့ရှိရင်အဲ့ဒီအားတွေကလည်းရှာလို့ရတယ်ဒါပေမဲ့ပြဿနာတစ်ခုရှိတယ် SSM တောင်းတယ်အဲ့တော့ကျွန်တော် agency တွေလည်းရှိတယ်ဒီမှာ Tina Rupa ပြီးွားလို့ရှိရင်အများကြီးပဲအဲ့လိုမျိုးပေးရတဲ့ agency ဒီမြန်မာ community ရောက်လာပြီဆိုသိလိမ့်မယ်အများကြီးရှိပါတယ်ဒီရောက်လာပြီဆိုလို့ရှိရင်အဲ့ဟာတွေကမသိကျင်တော့ဘူးဒါပေမဲ့ကြားလာတယ်လူပြောမလဲတိလာတယ်ပေါ့နော်အဲ့တော့အဲ့ agency ကနေရှာလို့ရရတယ်ဒါမှမဟုတ်ကျွန်တော်ရခဲ့တဲ့ agency ဆိုလို့ရှင်ဒီ agency ရှိမယ်ဒါမှကျွန်တော်လိပ်စာရောနာမည်ရောဖုန်းနံပါတ်ကိုအကုန်လုံးထည့်ပေးထားတယ်အဲ့ agency ကနေကျွန်တော်ကတော့အခုလုပ်နေတဲ့အလုပ်ကိုရခဲ့တာ basic ဘယ်လိုပြောမလဲ minimum wage ရတယ်ပေါ့နော်ကိုပါမလုပ်လို့ရှင်တော့မရဘူးပေါ့ဗျာတိရမလားဒီတိုင်းအလုပ်ရပြီးွားတော့ထိုင်နေလို့ရှင်လည်းမရဘူးအဲ့တော့ရပါတယ်အလုပ်ကတော့ပြန်မှန်းပါတယ်မြန်မာနိုင်ငံအလုပ်တွေနဲ့ဘာမှမတူပါဘူးကျွန်တော်လည်းမြန်မာနိုင်ငံမှာအလုပ်တွေလုပ်ခဲ့တယ်ဒီမှာဆိုလို့ရှင်ဒီဒါဆိုစားတောက်အစားတောက်ပိုင်းကျွန်တော် restaurant မှာ cook လုပ်တာပါအဲ့တော့ဒီလိုချက်အပြုတ်ရတာဖြစ်တဲ့အတွက်အဲပြန်မှန်းတယ်ပေါ့နော်မိဖို့ကြောင့်လည်းမှလုပ်ရတာမြန်မာနိုင်ငံမှာလည်းကျွန်တော်ဒီလိုမျိုးစိုင်လေးလုပ်ခဲ့တယ်တခြားလူရဲ့အလုပ်တွေမှာလည်းကျွန်တော်ဝင်လုပ်ခဲ့တယ်ဒါပေမဲ့မြန်မာနိုင်ငံရဲ့ stress ကဒီက stress ဆိုနှစ်ခုရှင်ကြည့်လို့ရှင်ဗျာမြန်မာနိုင်ငံ stress ကဘာမှမဟုတ်ဘူးဒီမှာတော်တော်ကြီးကိုဆိုးတယ်ဘာလို့လဲဆိုတော့စဉ်းစားကြည့်ဗျာမိဘတွေလည်းမရှိဘူးဥမာကျွန်တော်တို့ဥမာပြုတ်ကြမယ်ဆိုလို့ရှိရင်အောက်ကကပေးထားတဲ့ပိုက်ကုန်လေးမရှိတော့ဘူးနော်သိရမလားအိမ်ကကျွန်တော်တို့မိဘတွေကအဲ့လိုမျိုးပဲကျွန်တော်တို့ဥမာရန်ကုန်မှာမြန်မာနိုင်ငံမှာကြိုက်တာလို့တခုဖြစ်ရင်အမေတို့ရှင်းမယ်ဆိုရဲမိဘတွေကဒီမှာမရှိဘူးပေါ့နော်အကုန်လုံးကကိုချစ်တဲ့ကိုပဲကိုရရတာဆိုတော့အဲ့တခုကတော့တော်တော်ခက်ခဲပါတယ်ဘယ်လိုညာအိမ်လည်းအဲ့ဟာနဲ့ပဲတအားလွန်ရတယ်ညာအိမ်ကိုသိရတယ်အဲ့တော့အလုပ်လုပ်ပါပြန်မနေအိမ်လာနေစားတော့ခက်တယ်ကျွန်တော်ကတော့အခုဖြစ်တဲ့အတွက်ကိုပါသားကိုပဲချက်စားတယ်ဝယ်တစ်ခါလေးဟုတ်ဝယ်စားပါတော့ဒါပေမဲ့ကိုပေါ့ချက်စားများတယ်ဆိုင်ကနေလည်းစားလို့ရတယ်အဲ့တော့အဆင်ပြေတယ်ဒါပေမဲ့တခုရှိတာ SSN မရှိဘူးဆိုလို့ရှင်တော့သူတို့ကဒီ food handling certificate ဆိုရဲဟာတောင်းပါတယ်
အဲ့ဟာအတွက်လဲကျွန်တော်ဒီဗီဒီယိုမှာအကုန်ထည့်ပေးထားမယ်အောက်မှာဒီဟာဖြည့်ရမယ် link သူက free course သင်တာက free course ပဲဒါမဲ့ reservation ယူပြီးဆိုတော့24ဒေါ်လာပေးရတယ်အဲ့24ဒေါ်လာကဒီအဲ့ဒီ course က15ခုရှိရပေါ့နော်အဲ့15ခုကတစ်ခုကိုအဲ website တစ်ခုဝင်လိုက်ပြီဆိုရင် lesson first lesson မှာ15မိနစ်အဲ့ web page ပေါ်မှာနေရမယ်ပြီးမှဒီ quiz ကိုဖြေခွင့်ရှိရယ် quiz ဖြေပြီးမှနောက်တစ်ခုထပ်သွားခွင့်ရှိရယ်15ခုလုံးပြီးမှကျွန်တော်တို့ကဒီ in person appointment ကို reserve လုပ်ခွင့်ရှိရယ်ပေါ့နော်အဲ့တော့ဒီ15ခုလုံးအဲ့လိုမျိုးပြီးသွားပြီအဲ့အဲ့ဟာတွေကလည်းခက်တာမပူပါနဲ့ဘာမှလည်းလုပ်စရာမလိုဘူးကျွန်တော်အဲ့ဒီ link ရဲ့အောက်မှာဒီ quiz တွေ15 lesson 15ခုလုံးအတွက်အဖြေဒီအကုန်လုံးအဲ့အောက်မှာပါပါတယ်တခုတော့မားနေပါတော့အဲ့တခုကိုလည်းကျွန်တော်ဒီပေါ်မှာညင်ရအောင်လို့ကျွန်တော်ရေးပေးလိုက်ပါဘာလဲတော့မမှတ်မိဘူးဒါမဲ့ရေးပေးလိုက်ပါပြီโอเคဒါဆိုရင်full handle certificate လည်းရှိပြီ medical ID ပါလေအကုန်လုံးရှိပြီ bank card လည်းရှိပြီ new york state id လည်းရပြီဒါမဲ့အကုန်လုံးကတော့ရောက်ဖို့နှစ်ပတ်ဆောင်ရတယ်ဗျာပြီးအောင်မှာဒါတော့ထုံးစံပဲဒီမှာနှစ်ပတ်မကြာပါဘူးပုံမှန်ဆိုတော့အကုန်လုံးရပြီဆိုလို့ရှိရင်ဒါဆိုရင်အလုံးရဖို့တော်တော်လေးလွယ်သွားပြီနောက်တစ်ခုကတော့ကြာတော့ပြောတာမကောင်းဘူးပေါ့နော်ဒါပေမဲ့ဒီမှာ resume လုပ်ရင်လိန်ကိုလိန်ရတယ်ညွှတ်ကိုရောက်တာဘယ်ချိန်တော့ရောက်လဲဆိုအခုမှရောက်ပြီလို့ဘယ်တော့မှမပြောပါနဲ့6လလောက်အနည်းဆုံးရောက်ပြီလို့ပြောပါတငယ်ချင်းတွေအရင်တော့အလုပ်တွေပါတွေလုပ်ဘူးတဲ့အလုပ်တွေစိုက်နံပါတ်ပါရှိရင်မှတ်ထားပါပြီးသွားလို့ရှိရင်စိုက်နံပါတ်ကြီးကိုဒိန်မပြောပါနဲ့ဥမာနေရာကိုပြောမယ်ကျွန်တော်နေရာဆိုဥမာ MS လို့ Queens လို့ Queens က MS ဆိုရင်ဒီလိုလာမယ်မြန်မာတိုင်းသိတယ်အဲ့တော့ MS ကထိုင်းဆိုင်တရုတ်ဆိုင်အဲ့လိုမျိုးပဲပြောပါစိုင်းနံပါတ်ကြီးလုံးဝတက်မပြောပါနဲ့ဘာလို့လဲဆိုတော့ကိုကတကယ်မလုပ်ထားမှုလို့ပါအဲ့တော့အဲ့မှာ cash out လုပ်ခဲ့တယ်အဲ့ဆိုလို့ရှိရင်ဘာဖြစ်ဖြစ်ဟိုခက်မဲ့နောက်ခက်မဲ့လူကပြောအော်ဒီမှာလုပ်ဘူးတာပဲဆိုပြီးတော့ကို့ပို့ပြီးဦးစားပေးလေရှိတယ်ဒါကတော့တကယ်ပြောတာပါကျွန်တော်ကကြတော့ရန်ကုန်မှာလည်းကို့ဘာသာကိုစိုင်းလေးဖွင့်ခဲ့တယ်သူများလို့တွေလည်းလုပ်ခဲ့တယ်ပြီးသွားလို့ရှိရင်လို certificate တွေလည်းရှိတယ်ဆိုတော့ဒီ agency ကနေလုပ်ရတဲ့အလုပ်နဲ့ပထမဆုံးအလုပ်မှာကျွန်တော်အလုပ်ရသွားတာပေါ့နော်အဲ့တော့အဲ့လိုမျိုး resume မှာကောင်းကောင်းလေးလိမ်မှုလူတယ်ပေါ့နော်ဒါတော့ white line ဆိုတာသူလည်းမထီးခိုက်ဘူးကိုလည်းမထီးခိုက်ဘူးအကုန်လုံးသူ့အတွက်လည်းအလုပ်သမားကောင်းတဲ့ယောက်ရမယ်ဟုတ်တယ်မဟုတ်လားကိုလည်းအလုပ်ရနေစရာစားစရာအကြောင်းစရာရမယ်ဆိုတော့တစ်ယောက်လုံးအတွက်တစ်ဖက်လုံးအတွက်အကျိုးရှိတယ်လို့ကိုယ်တိုင်ချာလောက်ရမှာပေါ့နော်တစ်ဖက်လုံးအတွက်အကျိုးရှိတယ်အဲ့တော့ဒါဆို resume ကောင်းကောင်းလေးပြင်ပြီးလဲပြီးသွားပြီ resume ရင်းနှီးဗီဒီယိုတော့မလိုတော့ဘူးထင်ပါတယ်ဒါဆိုရင်ကျွန်တော်အခုအချိန်ထိရောက်ခဲ့တဲ့ stage တွေပေါ့နော်ဒါတွေကတော့ကျွန်တော်အခုအချိန်ထိရထားတဲ့ကတ်တွေပါပထမဆုံးတစ်ခုအနေနဲ့ medical health insurance ကတ်တွေလိုမယ်ပြီးသွားရင် bank card လိုမယ်ပြီးသွား new york state id state id ရှိတဲ့အကျိုးကျေးဇူးကကြတော့ဟိုမှာ passport နေရာတကတည်သွားကြမှာမဟုတ်တော့ passport ပျောက်မှာပဲမလိုတော့ဘူးဒီ id နဲ့ပဲဥမာကိုက21ကြော်ပြီးလက်ကွာဝယ်ခြင်းနဲ့ဆိုလို့ရှိရင်တော့ passport ပြရင်အောက်တယ်ဗျအဲ့တော့ id လေးပြလိုက်ရင်ပြီးသွားပြီပေါ့နော် id သွားတဲ့ID သွားလုပ်တဲ့နေ့မှာဆိုလို့ရှိရင်အုတ်ထုတ်ဒီပါးစားမသွားပါနဲ့။သဘင်လေးကိုတေချာပြီးသွားပါ။ကျွန်တော်တော့အုတ်ထုတ်စောင်းသွားလို့ထွက်လာတော့ရုပ်ကလူချမ်းရုပ်ပေါက်နေပါရဲ့။အဲ့တော့ဒါတော့ကိုတိုင်အတွေ့အကြုံပြောပြတာပါ။ကဲအားလုံးပဲဒီရိုလာတဲ့ခရီးစဉ်လေးလည်းဖြောင်ပြူးပါစေ။ဒီဟာရပြင်ဆင်တဲ့ဟာမှလည်းလုံးဝအခက်အခဲမရှိပါစေနဲ့လို့ကျွန်တော်ဆုတောင်းပါရစေ။ဗီဇာအခုမှဗီဇာဖြေမဲ့လူတွေဒီဗီဒီယိုကြည့်ပြီးတော့ပြင်ဆင်နေရရှိလို့ရှိရင်လည်းအားမငယ်ပါနဲ့။အောင်ပါပါ။အဲ့တော့မြန်မာနိုင်ငံမှာဖြည့်ဖြည့်ကမ္ဘောဒီးယားအင်ဒိုနီးရှားစင်ကာပူထိုင်းဗီယက်နမ်ကြိုက်တဲ့နေရာမှာဖြည့်ကိုကိုကိုသားကော်ဖီရရှိပါနောက်ဗီဒီယိုကဘာဗီဒီယိုလဲဆိုတော့ကျွန်တော်တလာတဲ့နဲ့ US ကိုဘလို့လာလို့ရအောင်ပြင်ဆင်ခဲ့လဲဆိုတဲ့ဗီဒီယိုပါအဲ့တော့ဒီဗီဒီယိုမှာညူယောက်ကိုလာတော့မဲ့လူတွေဒါမှမဟုတ်လာဖို့ပြင်ဆင်တဲ့လူတွေအကုန်လုံးအဆင်ပြေသွားမယ်ဒါမှမဟုတ်ရောက်ပြီးလို့ဘာမှမလုပ်တတ်သေးတဲ့လူတွေလည်းအဆင်ပြေသွားမယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ် Like and Subscribe လေးလုပ်ပေးကြပါဥမာကိုအတိတွေထဲမှာဒါတွေကိုသိကျင်နေတဲ့လူရှိလို့ရှိရင်လည်းကိုယ်တိုင်ရှင်းပြမလို့ပါနဲ့ကျွန်တော်ဗီဒီယို link လေးပို့လိုက်ပါဘိုင်ဘိုင်